ပကန်ရှိဟောင်းသူတေသနနေမြေအတွင်းကဖယားအမတ်ရှေ့ရတဲ့နယ်ကိုရနှစ်တို့ကနေရန်တွေပြိုကျပျက်စီးခဲ့တယ်လို့သိရပါတယ်။မန်လီတိုင်းဒေသကြီးညောင်မြို့နယ်ပကန်ရှေ့ဟောင်းယဉ်ကျေးမှုနေမြေရှိဖယားအမတ်ရှေ့ရတဲ့ရဲ့နေရန်ပြိုကျမှုဟာဩဂတ်စ်လ30ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့တာဖြစ်ပြီးဖယားအမတ်ကိုရနှစ်ကတော့ဩဂတ်စ်လ29ရက်နေ့ကနေရန်ပြိုကျခဲ့တာဖြစ်တယ်လို့ ရှီဟောင်းသူတေသနနဲ့အမျိုးသားပြရိုက်ဦးစီးဌာနပကံဌာနခွဲကပြောရေးဆိုခွင့်ရှိသူဒေါက်တာတန်းထိုက်ကရန်ကုန်တိုင်းစ်ကိုပြောပါရယ်။နေရန်ပြိုကျမှုဖြစ်ပွားခဲ့တဲ့ဖျားအမှတ်၈ရတဲ့ဟာအနောက်ဖွာစောဘက်အချမ်းမှာတည်ရှိတဲ့တန်ပြင်းစွာဖျားဖြစ်ပြီးဩဂတ်စ်လ30ရက်နေ့မနက်အစောပိုင်းကမိုးရွာသွန်းမှုများပြားခဲ့တာကြောင့်ဖြစ်ပွားခဲ့ခြင်းဖြစ်ကပြန်လည်ပြုပြင်နိုင်ရန်ဆောင်ရွက
ုံးပြီလောက်ပေါ့အဲ့ဒါကတော့တောင်ဘက်ဥပ္ပန္နရဲ့ပြက်တာပဲရှိတယ်အခြားမရှိဘူးဟိုပြင်ပြန်လဲပြုပြင်ဖို့ကတော့ကျွန်တော်ဌာနဒီအင်ဂျင်နီယာကိုကျွန်တော်တို့ကိုယ်တိုင်သွားပြီးတော့အခွင့်အရေးနဲ့တိုင်းတာတွက်ချက်ပေါ့နေစာရေးလုပ်ပြီးတော့အခုတော့ကျွန်တော်ပြန်လဲပြုပြင်ဖို့တော့လှုပ်ထားပြီဗျတင်ပြလိုက်ပေါ့လေဒီကနကူရီရှိတဲ့ဖရားတွေကတော့ဒီအမောအမိုးကနေမိုးစီဟိုတာတို့စိတ်နာတော့အဲ့လိုကြောင့်တချို့ဒီအင်္ဂလိပ်ပန်းလေးတွေခွာတာတို့နန်းပကြီးချို့အပိုင်းလေးတွေခွာကြတာတို့အချို့အဲ့အလေးတွေတော့ရှိပါတယ်ဉာဏ်ကြီးမှပစ္စည်းတာတော့ဖရားမှတ်600နဲ့မနေ့က801ပေါ့602ကပြီးခဲ့တဲ့14ရက်နေ့ကတစ်ခေါက်အဲ့လိုပဲမိုးရံတဲတော့ဒီတိုက်မှတ်နိုင်ရင်သူလည်းနည်းနည်းပြိုကြတာပေါ့အဲ့ဒါအဲ့နှစ်ခုရှိတာပေါ့အကြီးမှဆိုတော့အဲ့နှစ်ခုရှိတယ်ကျန်တာတော့ဒီကနကူတွေကိုမိုးရိပ်စိန်လာအဲ့ဒီပန်းလေးခုနပြောတဲ့နိုင်ငံပကြီးအပိုင်းစာလေးတွေပြိုကြတာဟိုဆူလာမနီတို့ဘာလို့ဆိုလဲစင်ကွင်းလေးတွေပြုတ်ကြတာစသဖြင့်ဒီလိုလေးတော့ရှိပါတယ်။ August 29ရက်နေ့ကလည်းမိုးရွာသွန်းမှုကြောင့်အနောက်ဖွာစောဘတ်ချန်းရှိအုတ်ကြောင်းအမှတ်900နှစ်မှာ20ရာခိုင်နှုန်းခန့်ပျက်စီးခဲ့ပါတယ်။ဒါ့အပြင်ပကံအုတ်ကြောင်းဖျားအချို့မိုးရိပ်ဝင်ရောက်မှုကြောင့်စင်ကွင်းအုတ်ခွက်နဲ့နေရန်ဆေးပကြီးအချို့ကွာကျတာတွေရှိပြီးဆူလာမုနီစီရီတော့အုတ်ခွက်အချို့ကွာကျတာဖြစ်ခဲ့တယ်လို့သိရပါတယ်။ပကံရှေးဟောင်းယဉ်ကျေးမှုအမွေနှစ်စုံမှာရှေးဟောင်းဖျားစီရီပထိုးပေါင်း3000ကျော်ရှိပြီးနှစ်စဉ်မိုးသေးထန်စွာရွာသွန်းခြင်းကြောင့်ထိခိုက်ပျက်စီးခြင်းများရှိသလိုအခုရက်ပိုင်းမြင်းငလျင်လှုပ်ခတ်မှုများလည်းပကံဒေသနဲ့အနီးတဝိုက်မှာမကြာခဏဖြစ်ပေါ်နေတယ်လို့သိရပါတယ်ရှင်။